Bismillahirrahmanirrahim မပြတ်မစဲသနာကျင်နာညှာတာတော်မူသောအနန္တဂုဏတော်ရှင်ဖြစ်တော်မူသောအလရှင်မြတ်၏နာမတော်ဖြင့်အစပြုပါ၏အမှန်မှန်ဝေဖန်ပိုင်းခြားပေးအပ်သောကျမ်းဂန်ကုရ်အာန်ကိုမိမိကျွင်၏အပေါ်ဝဲချပေးသနာတော်မူခဲ့သောအရှင်မြတ်သည်ကောင်းကြီးမင်္ဂလာအပေါင်းနှင့်ပြည့်စုံတော်မူပါပေသည်တို့ချပေးသနာတော်မူခြင်းမှာထိုကျွန်းဝါတမန်တော်မုဟမ္မဒ်သည်စัจ java ဝလာခတ်သိန်းတို့ကိုသတိပေးနှိုးဆော်သူဖြစ်အပ်သောငါချပေးသနာတော်မူခြင်းပင်ဖြစ်ပေသည်တနည်းမိမိကျွင်၏အပေါ်ဝဲထိုကျွန်းသည်စัจ java ဝလာခတ်သိန်းတို့ကိုသတိပေးနှိုးဆော်သူဖြစ်အပ်သောငါအမှန်မှန်ဝေဖန်ပိုင်းခြားပေးအပ်သောကျမ်းဂန်ကုရ်အာန်ကိုချပေးသနာတော်မူသောအရှင်မြတ်သည်ကောင်းကြီးမင်္ဂလာနှင့်ပြည့်စုံတော်မူပါပေသည်ထိုအရှင်မြတ်သည်အကျင့်ရှင်မြတ်ပင်မိုးကောင်းငင်ကိုစိုးမိုးအုပ်ချုပ်မှုအာဏာသည်၎င်းကဘာမြေကိုစိုးမိုးအုပ်ချုပ်မှုအာဏာသည်၎င်းထိုအလရှင်မြတ်၌သာရှိပေသည်စင်သည့်ထိုအရှင်မြတ်သည်တဦးတယောက်ကိုမျှလည်းမိမိ၏သားအဖြစ်ပြုလုပ်တော်မူခဲ့သည်မဟုတ်ပေထို့ပြင်ထိုအရှင်မြတ်၌စိုးမိုးအုပ်ချုပ်မှုနှင့်တွဲဖက်သူဟူ၍လည်းတဦးတယောက်မျှမရှိကြထိုမှတပါထိုအရှင်မြတ်သည်အရာခတ်သိမ်းတို့ကိုဖန်ဆင်းတော်မူခဲ့သည့်အပြင်ထိုအရာများကိုနှိုင်းချိန်တိုင်းဆထားတော်မူခဲ့လေသည်တို့ရာတွင်၎င်းမူရှရစ်တို့သည်ထိုအရှင်မြတ်အပြင်အခြားအကျင့်ကိုးဝယ်ရာများပြုလုပ်ခဲ့ကြကုန်၏ယင်းကိုးဝယ်ရာများသည်မြည်သည့်တစုံတရာကိုမျှမဖန်ဆင်းကြသည့်အပြင်၎င်းတို့ကိုယ်တိုင်ပင်ဖန်ဆင်းခြင်းခံကြရလေသည်ထို့ပြင်၎င်းတို့သည်မိမိတို့ကိုယ်တိုင်နှင့်ပတ်သက်၍ပင်မြည်သည့်အကျိုးရုပ်စေမှုကိုလည်းပိုင်ဆိုင်ကြသည်မဟုတ်မြည်သည့်အကျိုးဖြစ်ထွန်းစေမှုကိုလည်းပိုင်ဆိုင်ကြသည်မဟုတ်ပေထိုမှတပါတစုံတယောက်အားအသက်သေဆုံးခြင်းကို၎င်းတစုံတယောက်အားအသက်ရှင်စေခြင်းကို၎င်းတစုံတယောက်အားရှင်ပြန်ထားစေခြင်းကို၎င်းအလင်းပိုင်ဆိုင်ကြသည်လည်းမဟုတ်ပေတကား၎င်းပြင်ကာဖေသွေဖိညင်းပယ်ကြကုန်သောသူတို့ကဤကုရ်အာန်ကျမ်းတော်မြတ်သည်ဤသူတမန်တော်မြတ်လီသည်ဖန်တီးထားသောမူသားတက်တက်ပင်ဖြစ်သည်ဤကိစ္စနှင့်၎င်းအားအခြားမျိုးသားများကလည်းကူညီရိုင်းပင်ခဲ့ကြသည်ဟုပြောဆိုကြလေသည်ယင်းသို့ပြောဆို၍ထိုကာဖေသွေဖိညင်းပယ်သူတို့သည်အကြီးအကျယ်မတရားမှုကို၎င်းအကြီးအကျယ်မှုသားစကားကို၎င်းပြုလွန်ခဲ့ကြလေပြီ၎င်းပြင်ထိုကာဖေသွေဖိညင်းပယ်သောသူတို့ကဤကုရ်အာန်ကျမ်းမြတ်သည်ဤသူရေးမှတ်စေခဲ့သောရှေးသူဟောင်းတို့၏အခြေမြင့်မရှိသောပုံမြင်များသာဖြစ်သည်တဖန်ထိုအခြေမြင့်မရှိသောပုံမြင်များကိုဤသူ၏ရှေ့ဝဲနည်းနည်းရန်၌၎င်းညနေချမ်း၌၎င်းဖတ်ကြားရလေသည်ဟုပြောဆိုကြကုန်၏နိဗ္ဗိတမန်တော်အသင်သည်၎င်းတို့အားဤသို့ပြောဆိုဖြစ်ကြပါလေချင်းတို့ဤကုရ်အာန်ကျမ်းတော်မြတ်ကိုမိုးကောင်းငင်များနှင့်ပထဝီမြေ၌ရှိကုန်သောလျှို့ဝှက်ချက်တို့ကိုသိရှိတော်မူသောအရှင်မြတ်ကချပေးသနာတော်မူခဲ့ပေသည်ဧကံမလက်ထိုအရှင်မြတ်သည်အလွန်တရာလွန်ငင်းချမ်းသာခွင့်ပေးတော်မူသောအလွန်တရာသနာကျင်နာတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေတည်းမှတပါထိုကာဖေသွေဖိညင်းပယ်သောသူတို့ကဤသို့ပြောဆိုကြသေးသည်ဤရဆုတမန်တော်သည်မိသို့သောရဆုတမန်တော်နီ၎င်းသည်အစားအစာကိုစားသုံးလေသည်၎င်းသည်ဈေးများတွင်လှည့်လည်သွားလာလေသည်၎င်း၏ထံသို့ကောင်းကင်တမန်တပါးပါးသည်အဘဲကြောင့်ဆေလွခြင်းမခံရလေသည်။သို့ဆေလွခြင်းခံရပါလျှင်ထိုကောင်းကင်တမန်သည်လည်း၎င်းနှင့်အတူကိုညီတတိပေးနှိုးဆော်သူဖြစ်ပေမည်။သို့ဒီမဟုတ်၎င်း၏ထံသို့ဗန္နာတိုက်တစ်ခုသည်အဘဲကြောင့်ချပေးခြင်းမခံရသည်။သို့ဒီမဟုတ်၎င်း၌ဥယျာဉ်တစ်ခုသည်အဘဲကြောင့်မရှိလေသည်။သို့ရှိခဲ့လျှင်၎င်းသည်ယင်းဥယျာဉ်မှတည်သည့်ဝလံများကိုစားသုံးနိုင်ပေမည်။ထိုမှတပါထိုမတရားသောသူတို့ကအသင်တို့သည်အဆုံးပြုစားခြင်းခံရသောယောက်ျားတို့၏နောက်သို့သာလိုက်နေကြသည်ဟုပြောဆိုကြကုန်၏။အိုနဗီတမန်တော်၎င်းတို့သည်အသင်နှင့်ပတ်သက်၍မိကဲ့သို့သောဥပမာပုံဆောင်ချက်များခိုင်းနှိုင်းခဲ့ကြသည်ကိုအသင်ရှုပါလေ။ထို့ကြောင့်ပင်၎င်းတို့သည်လမ်းလွဲခဲ့ကြကြပြီ။တို့ဖြစ်ပေရာ၎င်းတို့သည်မြည်သည့်ထွက်လမ်းကိုမျှတွေ့ရှိနိုင်ကြတော်မူမဟုတ်ပေတကား။အရှင်မြတ်သည်ကောင်းကြီးမင်္ဂလာနှင့်ပြည့်စုံတော်မူပေသည်။အကယ်၍ထိုအရှင်မြတ်သည်အလိုရှိတော်မူပါလျှင်အသင်အားထိုးတက်ပင်ပို၍ကောင်းမွန်သောဥယျာဉ်များကိုရှင်းမြင်ပေးသနာတော်မူပေမည်ထိုဥယျာဉ်များ၏အောက်မှချောင်းများသည်စီးတွင်လျက်ရှိကြမည်၎င်းပြင်ထိုရှင်မြတ်သည်အသင်အားခန္ဓာတိုင်းမြဲသောအစောအုံကိုလည်းရှင်းမြင်ပေးသနာတော်မူပေမည်ထို့သောအလင်းမဟုတ်စင်စစ်မှာက၎င်းတို့သည်ကိယာမတ်ရှင်ပြန်ထားမည့်နေ့ကိုမဟုတ်မမှန်ဟုညင်းပယ်ကြကုန်၏စင်စစ်ငါရှင်မြတ်သည်ကိယာမတ်ရှင်ပြန်ထားမည့်နေ့ကိုမဟုတ်မမှန်ဟုညင်းပယ်သောသူတို့၏အဖို့မိတော်မီလျံကိုအစဉ်သင့်ပြုလုပ်၍ထားတော်မူပြီးဖြစ်သည်ယင်းမိတော်မီလျံသည်ထိုသူတို့အားအဝေးမှမြင်လေသောအခါထိုသူတို့သည်ယင်းမိတော်မီလျံ၏အဆူညံခြင်းနှင့်အမျက်ဒေါသထွက်ခြင်းကို၎င်းမိဟင်းခြင်းကို၎င်းကြားကြရပေမည်
ထို့ပြင်၎င်းတို့သည်ရင်ငရဲ၌ကျင်းမြောင်းသောနေရာတစ်ခုတွင်တန်ကြိုးများဖြင့်ခြေလက်တုံနှောင်လက်ပြစ်ချခြင်းခံကြရသောအခါ၎င်းတို့သည်ထိုနေရာ၌ပျက်စီးခြင်းမရဏသေခြင်းတရားကိုဟစ်ခေါ်ကြပေမည်ထိုအခါ၎င်းတို့သည်ဤသို့ပြောကြားခြင်းကိုခံကြကြပေမည်အသင်တို့သည်ယနေ့တစ်ခုတည်းသောပျက်စီးခြင်းမရဏသေခြင်းတရားကိုဟစ်ခေါ်ခြင်းမပြုကြကုန်လျှင်မြောင်များစွာသောပျက်စီးခြင်းမရဏသေခြင်းတရားများကိုဟစ်ခေါ်ကြလေကုန်။နှပိတမန်တော်အသင်သည်၎င်းတို့အားဤသို့ပြောကြပါလေ။ချင်းတို့ဤဒုက္ခသည်ကောင်းလေသလော။သို့ဒီမို့မုတ္တကီသူတော်စင်များဂရိပေးခြင်းခံကြရသောအမျက်ထာဝစဉ်နေထိုင်ဆံမြန်းကြရမည်ဂျန္နတ်ဒုက္ခသည်ကောင်းမြတ်လေသလော။ယင်းဂျန္နတ်ဒုက္ခသည်ထိုမုတ္တကီသူတော်စင်တို့အဖို့အကျိုးလည်းဖြစ်သလိုနောက်ဆုံးပြန်လည်ရာဌာနလည်းဖြစ်ပေသည်။၎င်းတို့သည်ယင်းဂျန္နတ်ဒုက္ခတွင်မိမိတို့အလိုရှိသည့်များကိုရရှိကြပေမည်။၎င်းတို့သည်ယင်းဂျန္နတ်ဒုက္ခ၌မျက်ထာဝစဉ်နေထိုင်ဆံမြန်းသူများဖြစ်ကြပေမည်။ဤသည်အသင့်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ပေါ်၌ကျေးဇူးအလျောက်လျှောက်ထားအပ်သောဂရိပင်ဖြစ်ပေတည်း။၎င်းပြင်အကျင့်လေးတွင်ထိုအရှင်မြတ်သည်ထိုသူတို့အား၎င်းထိုသူတို့သည်အလရှင်မြတ်အပြင်ကိုးဝယ်ကြသောသူတို့အား၎င်းစုယုံတော်မူပြီးလျှင်အသင်တို့သည်ပင်ငါရှင်မြတ်၏ဤကျွန်းများကိုလမ်းလွဲစေခဲ့ကြလောသို့သည်မို့၎င်းတို့ကိုယ်တိုင်ပင်လမ်းလွဲခဲ့ကြလေသလောဟုမေးမြန်းတော်မူပေမည်။ထိုအခါ၎င်းတို့ကဤသို့လျှောက်ထားကြပေမည်။အိုအရှင်မြတ်အရှင်မြတ်သည်စင်ကြယ်တန်ရှင်းတော်မူပါ၏ကျွန်တော်မျိုးတို့သည်အရှင်မြတ်အပြင်အခြားကာဝယ်ဆောင်ရှောက်မိအဆွေခင်မွန်းများမပြုလုပ်ဝင်ကြပါတို့ရတဲ့အရှင်မြတ်သည်ထိုသူတို့အား၎င်းထိုသူတို့၏အဘဘိုးဘေးတို့အား၎င်းချမ်းသာကြွယ်ဝစေတော်မူခဲ့ပါသည်နောက်ဆုံးတွင်၎င်းတို့သည်အရှင်မြတ်အားတရိယာခြင်းကိုပင်မေးလျော့ကြပြီးလျှင်၎င်းတို့ကိုယ်တိုင်ပင်ပျက်စီးသွားခဲ့ကြပါသည်ဒီသူအပြင်၎င်းတို့သည်အကိုးဝယ်ခံတို့သည်အသင်တို့အားကိုးဝယ်သူတို့အားအသင်တို့ပြောဆိုကြကုန်သောစကားနှင့်ဆက်လင်း၍မဟုတ်မမှန်ဟုညှင်းပယ်ကြလေသည်တို့ဖြစ်ပေရာအသင်တို့သည်မြည်သို့မျှလွှဲချောင်နိုင်ကြမည်လည်းမဟုတ်ပေမြည်သည့်အကူအညီကိုမျှလည်းရရှိနိုင်ကြမည်မဟုတ်ပေစင်စစ်တော်ကအသင်တို့၌မြည်သူမဆိုမတရားပြုကျင့်သည်ရှိသောငါရှင်မြတ်သည်ထိုသူအားကြီးလေးသောပြစ်ဒဏ်ကိုမြည်ဆန်းစေတော်မူအံ့တည်းစင်စစ်တော်ကငါရှင်မြတ်သည်အသင်အလျင်စေလွတ်တော်မူခဲ့သောရဆိုတမန်တော်အပေါင်းတို့သည်လည်းဧကံမလဲအစားအစာများကိုမှီဝဲစားသုံးကြလေသည်တို့ပြင်၎င်းတို့သည်ဈေးများတွင်လှဲပတ်သွားလာကြလေသည်စင်စစ်မှုကငါရှင်မြတ်သည်အသင်တို့အ내တဦးကိုတဦးဖို့စံတတ်မှုပင်ပြုလုပ်တော်မူခဲ့ပေသည်အသင်တို့သည်သိခံကြမည်လောစင်စစ်တော်ကအသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်အရာခတ်သိမ်းတို့ကိုကောင်းစွာရှုမြင်တော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်စင်စစ်ငါရှင်မြတ်နှင့်တွေ့ဆုံမှုကိုမမျှော်လင့်ကြသောမစိုးရိမ်ကြသောသူတို့ကအဘယ်ကြောင့်မလာဧကကောင်းကင်တမန်များသည်ကျွန်ုပ်တို့ထံဆင်းသက်၍မလာကြသနည်းသို့ဒီမဟုတ်အဘယ်ကြောင့်ကျွန်ုပ်တို့သည်မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်ကိုမဖူးမြော်ကြရပါသနည်းဟုပြောဆိုကြကုန်၏ဧကံမလဲ၎င်းတို့သည်မိမိတို့စိတ်ထဲ၌မိမိတို့ကိုယ်ကိုအထင်ကြီးခဲ့ကြကုန်၏သို့ပြင်၎င်းတို့သည်အကြီးကျယ်ဆိုးသွမ်းခြင်းအပြင်စီကံကျူးလွန်ခဲ့ကြကုန်၏ကျင်နေ့တွင်၎င်းတို့သည်မလာဧကကောင်းကင်တမန်တို့အားတွေ့မြင်ကြပေမည်ထိုနေ့တွင်ပြစ်မှုရှိသူတို့၌မြည်သည့်ဝမ်းမြောက်ခြင်းများမရှိသည့်ပြင်၎င်းတို့သည်ကောင်းကင်တမန်တို့နှင့်ကင်းပြရသည်ကင်းဝေးပါစေဟုပြောဆိုကြပေမည်ပြင်ထိုရှင်မြတ်သည်ထိုနေ့တွင်၎င်းတို့ပြုလုပ်ခဲ့သောအပြုမှုများဘက်သို့လှည့်တော်မူမည်ထို့နောက်ငါရှင်မြတ်သည်ယင်းပြုမှုများကိုကျဲဖြန့်ထားသောမြူမုံများဖြစ်စေတော်မူမည်ဉာဏဒုက္ခဘုံသားတို့မှာကထိုနေ့တွင်နေရာဌာနအားဖြင့်လည်းအကောင်းဆုံးဖြစ်ပေမည်နေ့လည်အချိန်အနားယူအပန်းဖြေသောနေရာအားဖြင့်လည်းအကောင်းဆုံးပင်ဖြစ်ကြအံ့တည်း၎င်းပြင်အကျင့်နေ့တွင်မိုးကောင်းငင်သည်မိုးတိမ်ထွက်ပေါ်လာသည့်အတွက်ပွင့်သွားပေမည်မိုးတိမ်နှင့်တကွအကွဲရသွားပေမည်ထို့ပြင်မလာဧကကောင်းကင်တမန်တို့သည်ဆင်းသက်၍လာကြပေမည်ထိုနေ့တွင်စိုးမိုးအုပ်ချုပ်မှုအစစ်အမှန်သည်ရဟမန်ဂိယုနာတော်ရှင်၌သာရှိပေမည်စင်စစ်ထိုနေ့သည်ကာဖေဖီညင်းပယ်သောသူတို့အဖို့လွန်စွာခက်ခဲသောနေ့ပင်ဖြစ်ချိန်မည်ဥမတပါအကျင့်နေ့တွင်မတော်မတရားပြုမှုသောသူသည်အော်ငါသည်ရဆိုတမန်တော်များနှင့်အတူတရားလမ်းမို့လိုက်ခဲ့သောကောင်းလေစားဟုပြောဆိုလျက်မိမိလက်နှစ်ဖက်ကိုကိုက်ပေမည်အော်ဖြစ်မှဖြစ်ရလေခြင်းငါသည်မြည်သူမြည်ဝါကိုအဆွေခင်မုန်းမပြုခဲ့လျင်တော်လေစွာဘုချဧကံ၎င်းသည်ကျွန်ုပ်ထံသို့ဆုံးမဩဝါဒရောက်ရှိလာပြီးနောက်မှပင်ထိုဆုံးမဩဝါဒကိုလိုက်နာခြင်းမှလွဲချော်စေခဲ့သည်စင်စစ်တော်ကရှိုက်တံမိစ္ဆာကောင်သည်လူသားတို့အားစွန့်ပစ်ထားသူပင်ဖြစ်ချေသည်ထို့ပြင်ရဆိုတမန်တော်မြတ်ကအိုကျွန်တော်မျိုးအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်
ဧကံမှကျွန်တော်မျိုး၏အမျိုးသားများသည်ဤကုရ်အာန်ကျမ်းတော်မြတ်ကိုစွန့်ပစ်၍ထားခဲ့ကြပါသည်ဟုလျှောက်ထားပေမည်စင်စစ်ငါရှင်မြတ်သည်ဤနည်းအတိုင်းပင်နဗီတမန်တော်တိုင်း၌ပြည့်မှုရှိသလိုအ내မှရန်သူများပြုလုပ်တော်မူခဲ့၏စင်စစ်အသည့်ဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ပင်တရားလမ်းမှန်သို့ပို့ဆောင်တော်မူသောအရှင်အဖြစ်၎င်းကူညီဆောင်မသူအဖြစ်၎င်းလုံလောက်တော်မူပေတည်း၎င်းပြင်ကာဖေးသွေးဖိညင်းပယ်သောသူတို့ကအဘယ်ကြောင့်ကုရ်အာန်ကျမ်းတော်မြတ်သည်ထိုသူပေါ်၌တစ်ကြိမ်ဤအစာအဆုံးအလုံးစုံချပေးခြင်းကိုမခံခဲ့ရပါသနည်းဟုပြောဆိုကြကုန်၏ယင်းသို့အလီဒီချပေးတော်မူခြင်းမှာငါရှင်မြတ်သည်အသင်ဤစိတ်နှလုံးကိုကြံ့ခိုင်စေတော်မူအပ်သောငါဖြစ်၏၎င်းပြင်ငါရှင်မြတ်သည်ယင်းကုရ်အာန်ကျမ်းတော်မြတ်ကိုတဖြည်းဖြည်းဆိုင်းငံ့၍ချပေးသနာတော်မူခဲ့၏စင်စစ်တော်က၎င်းတို့သည်အသင်ထံသို့မြည်မြပင်အံ့ဖွယ်ထူးဆန်းသောဥပမာပုံဆောင်ချက်ကိုပင်ယူဆောင်၍လာကြစေကမူငါရှင်မြတ်သည်တိကျမှန်ကန်သည့်ပြင်ရှင်းလင်းဖော်ပြချက်အပြင်ပို၍ကောင်းမွန်သော၎င်း၏အဖြစ်ကိုအသင်ထံသို့ပို့ဆောင်တော်မူခဲ့သည်ကြီးသာထိုသူတို့ပင်ဂျန်နံငရဲပုံသို့မျက်နှာမှောက်လက်ရွတ်တိုက်ဆွဲကပို့ဆောင်ခြင်းကိုခံကြရပေမည်ထိုသူတို့ကနေရာဌာနအားဖြင့်အဆိုးဝါးဆုံးသောသူများတရားလမ်းစဉ်အားဖြင့်လွန်စွာမှားယွင်းသောသူများသာဖြစ်ကြကုန်သတည်းဥမတပါစင်စစ်ဧကံဟာရှင်မြတ်သည်မူဆာအားတော်ရကျမ်းဂန်ကိုချီးမြှင့်ပေးသနာတော်မူခဲ့၏၎င်းပြင်ထိုမူဆာနှင့်အတူ၎င်း၏နောင်တော်ဟာရွန်အားကုညီပေါ်ကုညီဘက်အဖြစ်ပြုလုပ်ပေးတော်မူခဲ့၏ထို့နောက်ငါရှင်မြတ်သည်၎င်းတို့နှစ်ပါးအားသင်တို့နှစ်ဦးသည်ငါရှင်မြတ်၏တသက်လက္ခဏာတော်များကိုမဟုတ်မမှန်ဟု၍ညှင်းပယ်ခဲ့ကြကုန်သောအမျိုးသားတို့ထံသွားကြလေကုန်ဟုမိန့်ကြားတော်မူခဲ့၏ထိုအခါ၎င်းတို့နှစ်ပါးသည်ထိုအမျိုးသားတို့ထံသွားရောက်၍သာသနာပြုခဲ့ကြတော်လဲ၎င်းတို့သည်ယုံကြည်လက်ခံခြင်းမပြုဘဲညှင်းပယ်ခဲ့ကြလေသည်တို့ဖြစ်ပေရာငါရှင်မြတ်သည်ထိုအမျိုးသားတို့အားလုံးဝဖျက်ဆီးတော်မူခဲ့၏ထိုနည်းတူသောနူ၏အမျိုးသားတို့အား၎င်းတို့သည်ရဆိုတမန်တော်များအားမဟုတ်မမှန်ဟု၍ညှင်းပယ်ခဲ့ကြသောအခါငါရှင်မြတ်သည်၎င်းတို့အားလည်းနစ်မြုပ်စေတော်မူခဲ့၏ထို့ပြင်ငါရှင်မြတ်သည်၎င်းတို့အားလူခတ်သိန်းတို့အဖို့သက်သေလက္ခဏာတရပြုလုပ်တော်မူခဲ့၏၎င်းပြင်ငါရှင်မြတ်သည်မတော်မတရားပြုလုပ်သောသူတို့အဖို့ပြင်းပြနာကျင်ပွေသောပြစ်ဒဏ်ကိုအစဉ်သင့်ပြုလုပ်၍ထားရှိတော်မူသည်ဥမတပအတ်မျိုးသားတို့အား၎င်းစမှုအမျိုးသားတို့အား၎င်းရက်ဆက်မျိုးသားတို့အား၎င်း၎င်းတို့ကြား၌မြောင်များသောမျိုးနွယ်တို့အား၎င်းငါရှင်မြတ်သည်ဖျက်ဆီးတော်မူခဲ့၏စင်စစ်ငါရှင်မြတ်သည်ထိုသောအမျိုးသားတို့အနက်အသီးသီးတို့၏အကျိုးငါဥမာပုံဆောင်ခြင်းများကိုခိုင်းနှိုင်းတော်မူခဲ့၏သို့ပါလည်း၎င်းတို့သည်မဟုတ်မှန်ဟု၍ပင်ညှင်းပယ်ခဲ့ကြ၏ထိုအခါငါရှင်မြတ်သည်အသီးသီးတို့အားလုံးဝဖျက်ဆီးတော်မူခဲ့၏စင်စစ်တော်က၎င်းတို့သည်မကာမျိုးသားကာဖေများသည်အလွန်ဆိုးဝါးသောမိုးရွာသွန်းခြင်းကိုခံခဲ့ရသောမြို့ရွာသို့ဧကံအမှန်ရောက်ရှိခဲ့ကြကုန်၏သို့ပါလည်း၎င်းတို့သည်ယင်းပြစ်ဒဏ်၏အမှတ်တက္ခဏာများကိုမမြင်ခဲ့ကြလေသလောထို့သို့အလင်းမဟုတ်စင်စစ်မှမူက၎င်းတို့သည်ရှင်ပြန်ထားခြင်းကိုဖြစ်ရန်လက္ခဏာရှိသည်ဟု၍ပင်မမျှော်လင့်ကြပေ၎င်းပြင်ထိုသူတို့သည်အသင့်အားတွေ့မြင်ကြသောအခါအလရှင်မြတ်သည်ရဆိုတမန်တော်ဖြစ်စေတသောသူသည်ဤသူပင်တော့ဟုအသင့်အားပြောင်းလောင်ကြကုန်၏ကဲ့၍သာကျွန်ုပ်တို့သည်မိမိတို့၏ကိုယ်ဝယ်ရာဘုရားများအားကြည်ညိုမြတ်နိုးရာ၌ဆွဲမြဲကြံ့ခိုင်စွာမရှိခဲ့ကြပါလျှင်ဧကံမလဲ၎င်းသည်ကျွန်ုပ်တို့အားထိုကိုယ်ဝယ်ရာဘုရားများမှဝေးအောင်ပြုခဲ့ပြီးသာဖြစ်ပေသည်စင်စစ်တော်က၎င်းတို့သည်မကြာမြင့်မီပြစ်ဒဏ်ကိုတွေ့မြင်ကြသောအခါမိသူသည်လမ်းလွဲသူဖြစ်ကြောင်းသိရှိသွားကြပေမည်နဗီတမန်တော်မိမိ၏စိတ်အလိုဆန္ဒကိုမိမိ၏ကိုယ်ဝယ်ရာအဖြစ်ပြုလုပ်ခဲ့သောသူ၏အကြောင်းကိုအသင်သည်သိမြင်ခဲ့ပြီမဟုတ်လောသို့ပါလည်းအသင်သည်ထိုသူ၏အပေါ်၌အုပ်ထုံးသူဖြစ်ရှိနေနိုင်ပါသလောလိုဒီမဟုတ်ထိုသူတို့အနက်များစွာသောသူတို့သည်ကြားကြသည်သို့မဟုတ်နားလည်ကြသည်ဟုအသင်ထင်မှတ်လေသလော၎င်းတို့သည်ကလအုပ်ကျွဲနွားတိဆံများကဲ့သို့သာလျှင်ဖြစ်ကြသည်ထိုမြတ်မကထိုတိဆံများတဲ့ပင်တာလွန်လမ်းလွဲသူများဖြစ်ကြကုန်သတည်းအသင်သည်မိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ကအရာခတ်သိန်းတို့၏အရေးကိုမြည်တို့မြည်ပုံပြန့်စီတော်မူခဲ့ကြောင်းလေးလာဆင်ခြင်သုံးသပ်ခြင်းမပြုခဲ့လေသလောစင်စစ်တော်ကထိုအရှင်မြတ်သည်အလိုတော်ရှိတော်မူခဲ့ပါလျှင်ထိုအရေးကိုလှုပ်ရှားနိုင်ခြင်းမရှိသေးပဲတည်ငြိမ်အောင်ပြုလုပ်တော်မူခဲ့မည်သာတည်းထို့နောက်ငါရှင်မြတ်သည်နေကိုထိုရေးနှင့်ဆက်လေး၏သတိလက္ခဏာတော်တရက်ပြုလုပ်တော်မူခဲ့၏ထို့နောက်ငါရှင်မြတ်သည်ယင်းအရေးကိုမိမိထံတော်သို့တဖြည်းဖြည်းဆွဲယူရုပ်သိမ်းတော်မူခဲ့၏ဘုမတပါထိုရှင်မြတ်သည်ပင်ညင့်ကိုတင်တို့အဖို့အကာအကွယ်အဖုံးအုပ်အိပ်ဆက်ခြင်းကိုအပန်းဖြေရာပြုလုပ်တော်မူခဲ့သောအရှင်ဖြစ်တော်မူ၏၎င်းပြင်ထိုရှင်မြတ်သည်ပင်နေ့ကို
ရှင်ပြန်ရန်ကာလပြုလုပ်တော်မူခဲ့ပေသည်။၎င်းပြင်ထိုရှင်မြတ်သည်ပင်လေများကိုမိမိကုဏတော်ဝါမိုးမရွာမီရှေ့ပြေးသတင်းကောင်းအဖြစ်စေလွှတ်တော်မူခဲ့၏။ထိုမှတပါငါရှင်မြတ်သည်မိုးကောင်းငင်မှစင်ကြယ်တန်ရှင်းအောင်ပြုလုပ်သောမိုးရေကိုချပေးသနာတော်မူခဲ့၏။အင်ကဲ့သို့ချပေးသနာတော်မူခြင်းမှာငါရှင်မြတ်သည်အသက်မရှိသောဝါပြည့်ချောက်လက်ရှိသောမြို့ရွာကိုထိုရေဖြင့်ရှင်စေတော်မူအံ့သောငါဆိုပြီးစိန်နှန်းစီအံ့သောငါ၎င်းငါရှင်မြတ်ဖန်ဆင်းတော်မူခဲ့သောမြောင်များစွာသောကလအုပ်ကျွဲနာတိစ္ဆာန်များနှင့်လူတို့အားထိုရေကိုတိုက်ကြွေးတော်မူအံ့သောငါ၎င်းဖြစ်ပေ၏။ထိုမှတပါဧကံမလဲငါရှင်မြတ်သည်ထိုရေကို၎င်းတို့အကြားဝေငါ၏ပေးကမ်းတော်မူခဲ့၏။သို့မှသာလျှင်၎င်းတို့သည်တရားရရှိကြပေမည်။သို့ပါလည်း၎င်းတို့နှင့်အများဆုံးသောသူတို့မှမူကားကျေးဇူးကံခဲ့ကြသည်သာတည်း။စင်စစ်တော်ကအကယ်၍သာငါရှင်မြတ်သည်အလိုတော်ရှိတော်မူခဲ့ပါလျှင်ရွာတိုင်းတွင်သတိပေးနှိုးဆော်သူတပါးစီကိုလွှတ်တော်မူခဲ့မည်သာ။ဖြစ်ပေရာအိုနဗီတမန်တော်အသင်သည်ကာဖေးသွေဖယ်ညင်းပယ်သောသူတို့၏စကားကိုလိုက်နာခြင်းမပြုဘဲဤကုရ်အာန်ကျမ်းတော်မြတ်ဖြင့်၎င်းတို့အားကြီးကျယ်ပြင်းထန်စွာရှင်ပြိုင်ပါလေ။ထိုမှတပါထိုရှင်မြတ်သည်ပင်ပင်လယ်နှစ်ခုကိုပေါင်းဆက်ပေးတော်မူသောအရှင်ဖြစ်တော်မူပေရာထိုပင်လယ်နှစ်ခုနှင့်ဤတစ်ခုသောပင်လယ်ရေမှာရသာရှိ၍ချုံမြိန်သောရေငတ်ပြည်စေသောရေဖြစ်၏တို့ရာတွင်ဤတစ်ခုသောပင်လယ်ရေမှာကငံ၏ခါသောရေပင်ဖြစ်ပေသည်တပံထိုရှင်မြတ်သည်ထိုပင်လယ်တစ်ခု၏အကြားဝဲတင်းငယ်သောအဆက်တစ်ခုကိုထားရှိတော်မူခဲ့သည့်အပြင်တစ်ဖက်မှရေသည်နောက်တစ်ဖက်မှရေနှင့်ရောနှောခြင်းမရှိစေရန်ခိုင်လုံသောအတားအဆီးတစ်ခုဖြင့်တားဆီး၍ထားရှိတော်မူခဲ့၏တပံထိုရှင်မြတ်သည်ပင်ကလလရေကြီးဖြင့်လူကိုဖန်ဆင်းတော်မူသောအရှင်ဖြစ်တော်မူ၏ထို့နောက်ထိုရှင်မြတ်သည်လူကိုသွေးရင်သားရင်ဖြစ်သောဆွေမျိုးသားချင်းတော်ဆက်သူများနှင့်၎င်းထိမ်းများမှုဖြင့်ဆွေမျိုးသားချင်းတော်ဆက်သူများကို၎င်းဖြစ်စေတော်မူခဲ့၏စင်စစ်တော်ကအသင်အားဖန်ဆင်းမွေးပြီးတော်မူသောအရှင်မြတ်သည်တကိုးတော်နှင့်ပြည့်စုံတော်မူသောအရှင်မြတ်ပင်ဖြစ်တော်မူပေသည်တို့ရာတွင်ထိုမိုရှေတို့မှမူကအကျင့်အရာများကိုအလရှင်မြတ်နှင့်ရှင်ပြန်၍စီကကိုးဝယ်ကြကုန်၏ထိုအရာများသည်၎င်းတို့အားအကျိုးဖြစ်ထွန်းစေနိုင်ကြသည်လည်းမဟုတ်ပေထိုနည်းတူသာ၎င်းတို့အားအကျိုးရုပ်စေနိုင်ကြသည်လည်းမဟုတ်ပေစင်စစ်တော်ကကာဖေးသွေးဖိညင်းပယ်သောသူသည်မိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ဘက်မှကြောခိုင်းသူပင်ဖြစ်ပေသည်စင်စစ်တော်ကအိုနဗီတမန်တော်ငါအရှင်မြတ်သည်အသင်အားသတင်းကောင်းပြောကြားသူနှင့်သတိပေးနှိုးဆော်သူဖြစ်သာစေလွှတ်တော်မူခဲ့၏အိုနဗီတမန်တော်အသင်သည်ပြောကြားပါလေအချင်းတို့မြည်သူမဆိုအလိုရှိခဲ့လေမိမိအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်ထံသို့သွားရလမ်းကိုရွေးချယ်ရန်မှတပါငါသည်ရေအမိန့်တော်များကိုပို့ဆော်ခြင်းနှင့်ဆက်လင်း၍အသင်တို့ထံမြည်သည့်အဖို့ခောက်ကိုမှတောင်းဆိုသည်မဟုတ်ပေ၎င်းပြင်အိုနဗီတမန်တော်အသင်သည်မြည်သည့်အခါ၌မျှသေဆုံးတော်မူမည်မဟုတ်သောအမျက်ထာဝရရှင်တော်မူသောအရှင်မြတ်ပေါ်၌သာလျှင်ယုံပုံလွှဲအပ်ပါလေထိုမှတပါအသင်သည်ထိုရှင်မြတ်အားချီးမွမ်းထောပနာခြင်းကိုရွတ်ဆိုပါလေစင်စစ်တော်ကထိုရှင်မြတ်သည်မိမိကျွန်များ၏ပြစ်မှုတို့ကိုသိရှိတော်မူသောအရှင်အဖြစ်လုံလောက်၏အရှင်မြတ်သည်မိုးကောင်းကင်များကို၎င်းပထဝီမြေကို၎င်းရေမိုးကောင်းကင်များနှင့်ပထဝီမြေနှစ်ခုလုံး၏အကြား၌ရှိသည့်တို့ကို၎င်း6ရက်တွင်ဖန်ဆင်းတော်မူခဲ့ပြီးနောက်အရရှ်ပလင်တော်ထက်ဝဲဆံမြန်းတော်မူခဲ့၏ထိုအရှင်မြတ်သည်ပင်ရဟမန်ကြီးမားလာသောဂုဏတော်ရှင်ဖြစ်တော်မူပေရာထိုရဟမန်ကြီးမားလာသောဂုဏတော်ရှင်နှင့်ပတ်သက်၍သိရှိသူတူတယောက်အားမေးမြန်းရ၏စင်စစ်တော်က၎င်းတို့အားအသင်တို့သည်ရဟမန်ကြီးမားလာသောဂုဏတော်ရှင်အားစကြရာပြဝိဥချကြလေကုန်ဟုပြောကြားခဲ့ပါလျှင်၎င်းတို့ကရဟမန်ဟူသည်အပေနီးကျွန်ုပ်တို့သည်အသင်ကျွန်ုပ်တို့အားအမိန်ပေးသောအရာကိုစကြရာပြဝိဥချကြရမည်လောဟုဆိုကြကုန်၏စင်စစ်ဤပြောဆိုညွှန်ကြားမှုသည်၎င်းတို့၌ဆက်ဆုပ်မှုကိုပုံမတိုးတက်စေခဲ့သည်အရှင်မြတ်သည်ဗရကတ်မင်္ဂလာနှင့်အလွန်ပြည့်စုံတော်မူ၏ထိုအရှင်မြတ်သည်မိုးကောင်းကင်၌12ရာသီအင်တာဆက်များကိုဂျိုနက္ခများကိုပြုလုပ်တော်မူခဲ့၏ထိုမှတပါထိုအရှင်မြတ်သည်ရေမိုးကောင်းကင်၌စီမီတစ်ခုကို၎င်းလင်းဝန်းတောက်ပါသောလဆန္ဒကို၎င်းပြုလုပ်ဖန်ဆင်းတော်မူခဲ့၏ထိုမှတပါထိုအရှင်မြတ်သည်ပင်အကျဉ်သူ၏အဖို့ညင့်ကို၎င်းနေကို၎င်းတစ်ခု၏နောက်တစ်ခုအလဲကျသွားသောအရာများပင်ပြုလုပ်ခဲ့တော်မူခဲ့၏ထိုသူသည်ဤနားလည်ရန်အလိုရှိခဲ့၏ထိုဒီမို့ကျေးဇူးတည်တတ်ရန်ရည်စူးခဲ့ပေသည်ရှင်သစ်တော်ကရဟမန်ကြီးမားလာသောဂုဏတော်ရှင်၏ကျွန်များသည်အကျဉ်သူများပင်ထိုသူတို့သည်ပရိမြေဝဝဲကျိုးနွန်စွာဖြင်းညင်းစွာအင်းဒီသိက္ခာရှိစွာလမ်းလျှောက်ကြကုန်၏ထိုမှတပါအသည့်အလိမ်မှကင်းမဲ့သောသူများသည်
၎င်းတို့နှင့်စကားပြောဆိုသောအခါ၎င်းတို့သည်ကောင်းမွန်စွာပြိပက္ခကင်းငြိမ်းသောစကားကိုအပြစ်မဖြစ်စေသောစကားကိုပြောဆိုကြကုန်၏၎င်းပြင်အကျဉ်သူများပင်ထိုသူတို့သည်မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်၏ရှေ့တော်မှဝယ်စေကြတာပြဝိဥချလျက်၎င်းမတ်တရလျက်၎င်းညင့်ကိုကုန်လွန်စေကြကုန်၏တို့ပြင်အကျဉ်သူများပင်ထိုသူတို့သည်ဤသို့လျှောက်ထားကြကုန်၏အိုကျွန်တော်မျိုးတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ဂျန္နာငယ်၏ပြစ်ဒဏ်ကိုကျွန်တော်မျိုးတို့မှဖယ်ရှားပေးတော်မူပါဧကံမလဲယင်းဂျန္နာငယ်၏ပြစ်ဒဏ်သည်ကပျက်စီးမှုပင်ပြင်းထန်လာသောဒုက္ခပင်အဆက်မပြတ်သက်ရောက်အံသောပြစ်ဒဏ်ပင်ဖြစ်ပါသည်ဧကံစေစစ်ယင်းဂျန္နာငယ်သည်စခန်းချရာနေရာအဖြစ်၎င်းနေထိုင်ရာနေရာအဖြစ်၎င်းအလွန်ညံပြင်းလှပါသည်ဘုမတပါအကျဉ်သူများပင်ထိုသူတို့သည်သုံးဆွဲကြသောအခါအချီးနှီးဖြုံးနှိကြသည်လည်းမဟုတ်ပေစစ်စီစေးနေကြသည်လည်းမဟုတ်ပေစင်စစ်၎င်းတို့၏သုံးဆွဲမှုကယင်းအချီးနှီးဖြုံးနှိမှုနှင့်စစ်စီစေးနေမှု၏ကြားတွင်မလွန်မရုပ်အလယ်အလတ်သုံးဆွဲမှုသာလျှင်ဖြစ်ပေသည်၎င်းပြင်အကျဉ်သူများပင်ထိုသူတို့သည်အလရှင်မြတ်နှင့်တွဲဖက်၍ခြားကိုးဝယ်ရာတစုံတရာကိုမျှဟစ်ခေါ်တတ်သောကိုးဝယ်စည်းကပ်ကြသည်မဟုတ်ပေ၎င်းပြင်ထိုသူများသည်အလရှင်မြတ်ကဟာရမ်ဟု၍တားမြစ်ထားသောအသက်စီဝင်ကိုလည်းတရားသဖြင့်မှတပါတပ်ပြတ်ခြင်းမပြုကြပေထိုမှတပါ၎င်းတို့သည်ကာမေတုမိစ္ဆာစာရကိုလည်းကျူးလွန်ကြသည်မဟုတ်ပေစင်စစ်တော်ကမည်သူမဆိုထိုသည့်ပြစ်မှုများကိုကျူးလွန်ပါမူထိုသူသည်အလွန်ကြီးလေးသောပြစ်ဒဏ်နှင့်တွေ့ကြုံရမည်သာတရားမှရှင်ပြန်ထမ်းမိနေ့တွင်ထိုသူ၌ပြစ်ဒဏ်သည်တိုးတက်သက်ရောက်စေခြင်းကိုခံရမည်ပြင်ထိုသူသည်အမြဲထာဝရယင်းပြစ်ဒဏ်၌ပင်ဂုဏ်တရေယုံညံ့စွာခံစားနေရမည်သာတို့ရတွင်အကျဉ်သူသည်ကာဖေရှရစ်မှဝင်ချတောင်းပန်ပြီးသက်ဝင်ကြုံကြည်ခဲ့၍ကောင်းမြတ်သောအကျင့်သီလကိုကျင့်မှုစောင့်တည်ခဲ့လျင်၎င်းအလရှင်မြတ်သည်ထိုသို့သောသူတို့အား၎င်းတို့၏မကောင်းမှုများကိုကောင်းမှုများနှင့်လဲလှယ်၍ပေးသနာတော်မူပေမည်စင်စစ်တော်ကအလရှင်မြတ်သည်အလွန်တရာလွန်ငင်းချမ်းသာခွင့်ပေးတော်မူသောအရှင်အလွန်တရာသနာကျင်နာညှာတာတော်မူသောအရှင်ဖြစ်တော်မူ၏အမှန်တော်ကမည်သူမဆိုအပြစ်မှဝင်ချတောင်းပန်၍ကောင်းမြတ်သောအကျင့်သီလကိုကျင့်မှုစောင့်တည်ခဲ့ပါမူဧကံမလဲထိုသူသည်အလရှင်မြတ်ဘက်သို့အထူးပြန်လှည့်သူပင်ဖြစ်ပေသည်ထို့ပြင်အကျဉ်သူများပင်ထိုသူတို့သည်မလျော်ကန်သောနေရာသို့လည်းသွားရောက်ပါဝင်ကြသည်မဟုတ်ပေတနည်းမှုသားသက်သေခံကြသည်လည်းမဟုတ်ပေထိုမှတပါ၎င်းတို့သည်အချီးနှီးသောမှုကိစ္စ၏အပားမှဖြတ်တန်း၍သွားကြလေသောအခါမျက်နှာအောက်ဆိုင်၍အိမ်ကြီးရှိသူများပြီးဖြတ်တန်း၍သွားကြကုန်၏၎င်းပြင်အကျဉ်သူများပင်ထိုသူတို့သည်မိမိတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်အာရတော်များဖြင့်ဆုံးမဩဝါဒပေးခြင်းကိုခံရသောအခါထိုသူတို့သည်ယင်းအာရတော်များအပေါ်၌နားပင်းသူများအဖြစ်၎င်းမျက်စိကန်းသူများအဖြစ်၎င်းကြလာကြသည်မဟုတ်ပေဘုမတပါအကျဉ်သူများပင်ထိုသူတို့သည်အိုကျွန်တော်မျိုးတို့အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ကျွန်တော်မျိုးတို့အားကျွန်တော်မျိုးတို့၏ဇနီးကျင်ရာများထံမှ၎င်းကျွန်တော်မျိုးတို့၏သားမြေတို့ထံမှ၎င်းမျက်စိအေးမြကြည်လင်မှုကိုပေးသနာတော်မူပါထိုမှတပါအရှင်မြတ်သည်ကျွန်တော်မျိုးတို့အားမုတ္တကီသူတော်စင်များ၏ရှေ့ဆောင်ရှေ့ရပြုလုပ်တော်မူပါဟုလျှောက်ထားသနာခံကြကုန်သတည်းထိုဝိသေသဂုဏ်တို့နှင့်ပြည့်စုံကြကုန်သောရဟမန်ကြီးမားလှသောကရုဏာတော်ရှင်၏ကျွန်တို့မှမူကားမိမိတို့သည်တည်တံ့ကြံ့ခိုင်စွာရှိခဲ့ကြသည့်အတွက်ကြောင့်ဂျန်နတ်ဒုက္ခဘုံ၏မြင့်မြတ်သောအဆောင်များကိုပင်အစာပေးချီးမြှင့်ခြင်းခံကြရပေမည်ထိုမှတပါထိုသူတို့သည်ယင်းအဆောင်များ၌မလာအီကာကောင်းကင်တမန်များ၏နှစ်ထောင်အားရကြောင်းထုတ်ဖော်ပြောဆိုခြင်းကို၎င်းဆလံမေတ္တာပို့နှုတ်ခွန်းဆက်သခြင်းကို၎င်းတွေ့ကြုံစေခြင်းခံကြရပေမည်၎င်းတို့သည်ယင်းဂျန်နတ်ဒုက္ခဘုံ၏မြင့်မြတ်သောအဆောင်များ၌ပင်အမျက်ထာဝစဉ်နေထိုင်ကြပေမည်ထိုဂျန်နတ်ဒုက္ခဘုံ၏မြင့်မြတ်သောအဆောင်များသည်အလွန်မွန်မြတ်လှသောစခန်းချရာနေရာသည်၎င်းနေထိုင်ရာနေရာသည်၎င်းဖြစ်ပေသည်ဘုနပိတမန်တော်အသင်သည်ပြောကြားပါလေအိုအချင်းတို့အကယ်၍အသင်တို့သည်ဆုတောင်းပတ္ထနာမပြုကြလျှင်ငါအားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်အသင်တို့အားလုံးဝဂရုစိုက်တော်မူမည်မဟုတ်ပေယခုတော်ကဧကံမလဲအသင်တို့သည်ရဆိုတမန်တော်မြတ်အား၎င်းကုရ်အာန်ကျမ်းတော်မြတ်ကို၎င်းမဟုတ်မမှန်ဟု၍ဆွဆွဲပြောဆိုခဲ့ကြပြီးဖြစ်ရာမကြာမီယင်းဆွဆွဲပြောဆိုမှုသည်အသင်တို့ပေါ်အန္တရာယ်ပင်ဖြစ်ချေအံ့တည်း